လိုအတူတူပြီးဆိုခွင့်ရတဲ့အတွက်ကိုလည်းဘယ်တော့မှမေးမရမယ့်အခိုက်အတန့်လေးဖြစ်မှာပါရှင်ချစ်ပါတယ်။ထောက်ထောက်နဲ့ဒီလိုလေးပြန်ဆုံတွေ့ချင်ပါတယ်။